TVS စီးပွားရေးစီစဉ်ကနေကြိုဆိုပါရစေ။အခုတစ်ပတ်စီစဉ်ကတော့နိုင်ငံရေးမတည်ငြိမ်မှုတွေကြားထဲမှာမြင့်တက်လာတဲ့တရုတ်ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစူးစီးတင်ပြသွားမှာဖြစ်ပါရစေ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲတရုတ်တန်မတ်နဲ့အဖွဲ့ရခိုင်ပြည်နယ်ကစီမံကိန်းတွေကိုတွားရောက်ကြည့်ရှုခဲ့တာရှိပါတယ်။နိုင်ငံရေးတည်ငြိမ်မှုတွေကိုလိုလားပါတယ်ဆိုတဲ့တရုတ်ကမတည်ငြိမ်တဲ့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေတိုးလှုပ်လာပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်အတွင်းကကြောက်ဖြူမြို့ကိုပြီးခဲ့တဲ့ဇွန်လဒုတိယပတ်အတွင်းမှာတရုတ်တပ်မတ်နဲ့အဖွဲ့တွားရောက်ခဲ့တာရှိပါတယ်။ရခိုင်တပ်တော် AA အနေနဲ့ရခိုင်ပြည်နယ်မှာမြို့တွေကိုတစ်မြို့ပြီးတစ်မြို့သိမ်းယူနေတာရှိပေမဲ့ကြောက်ဖြူမြို့ကိုတော့သိမ်းယူနိုင်ခြင်းမရှိသေးပါဘူး။ဒီနေထားအောင်မှာပဲပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလမှာစက်ကောင်စီဘက်ကကြောက်ပြူအထူးစီပွားရေးဆောင်နဲ့ရင်းနှစ်စိတ်ကန်းစီမံကိန်းကိုနောက်ဆက်တွဲစာချုပ်ချုပ်ပြီးတရုတ်နဲ့လဝါချင်းရိုက်ချိုးဆိုခဲ့ပါတယ်။စက်ကောင်စီဟာတရားဝင်ဆိုရတရားမဟုတ်ပေမဲ့ပေးသူနဲ့ယူသူကြားတဲ့အပြန်အလှန်နားလည်မှုတစ်ခုလည်းရှိထားပုံရပါတယ်။ဒါအပြင်ပြီးခဲ့တဲ့ဒေါအောင်ဆန်းစုကြည်အစိုးရလက်ထက်မှာချော်ချခဲ့တဲ့ရင်းနှီးမြှုပ်နှံမှုပမာဏကိုနောက်ဆက်တွဲစာချုပ်မှာပြင်ဆင်ခဲ့တာရှိပါတယ်။အခုဆက်လက်ပြီးကြောက်ပြူရင်းနှီးစိတ်ကန်းစီမံကိန်းနဲ့ပတ်သက်တဲ့ကိန်းဂဏန်းအချို့ကိုတင်ပြသွားမှာဖြစ်ပါတယ်။ကြောက်ပြူအထူးစီးပွားရေးဆောင်တဲ့ရင်းနှီးစိတ်ကန်းစီမံကိန်းဟာဦးသိန်းစိန်လက်ထက်ကစခဲ့တဲ့စီမံကိန်းတစ်ခုဖြစ်ပါတယ်။စာချုပ်ကိုအမေရိကန်ဒေါ်လာ 9.2 ဘီလီယံနဲ့ချုပ်ဆိုခဲ့ပါတယ်။ဒါကိုပြီးခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထက်မှာတော့ 1.3 ဘီလီယံအထိချော့ချလိုက်ပါတယ်။ဥသိမ်းစိန်လက်ထက်မှာလှုပ်ထားခဲ့တဲ့ရင်းနှီးမြှုပ်နှံမှုအချိုးအစားကတရုတ်က85ရာခိုင်နှုန်းနဲ့မြန်မာက15ရာခိုင်နှုန်းဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်အစိုးရလက်ထက်မှာတော့တရုတ်က80ရာခိုင်နှုန်းနဲ့မြန်မာက30ရာခိုင်နှုန်းထိပြန်ရမှာဖြစ်ပါတယ်။ NLD လက်ထက်မှာထူးခြားမှုတစ်ခုကစီမံကိန်းအစ်စ်တွေကို Phase 1, Phase 2ဆိုပြီးခွဲခြားလိုက်ပြီးတရက်ချင်းမဲ့သွားဖို့သဘောတူခဲ့ကြတာဖြစ်ပါတယ်။ဒီလိုလုံးလိုက်တဲ့အတွက်တရုတ်စီကစီမံကိန်းအတွက်အတိုးကြီးကြီးနဲ့ငွေချေးယူစရာမလိုတော့ပါဘူး။လိုအပ်တဲ့ငွေချေးကိုလည်းနိုင်ငံတကာငွေချေးအဖွဲ့အစည်းတွေကပဲချေးယူမယ်ဆိုတဲ့ပုံစံမျိုးနဲ့တွားခဲ့ကြတာဖြစ်ပါတယ်။မကြခင်ကချုပ်ဆိုခဲ့တဲ့နောက်ဆက်တွဲစာချုပ်မှာတော့ယင်းနှိမ့်မြုံနှံမှုပမာဏကို6ဘီလီယံဆိုပြီးပြောင်းလဲလိုက်ပါတယ်။ဒီပမာဏဟာဥသိမ်းစိန်လက်ထက်ကခွင့်ပြုခဲ့တဲ့ 9.2 ဘီလီယံထက်တောင်ပိုသွားပါသေးတယ်။ပြီးတော့တရုတ်က80ရာခိုင်နှုန်းနဲ့မြန်မာက30ရာခိုင်နှုန်းဆိုပြီးတတ်မှတ်လိုက်ပါတယ်။အဲ့ဒီအတွက်မြန်မာဘက်ကထည့်ဝင်ရမယ်ငွေက30ရာခိုင်နှုန်းဆိုတော့3ဘီလီယံလောက်ထည့်ရမှာဖြစ်ပါတယ်။ဒါဆိုရင်လက်ရှိမှာဒေါ်လာငွေအချက်တဲနဲ့ရင်ဆိုင်နေရတဲ့စက်ကောင်စီကဘယ်လိုထည့်ဝင်မှာလဲဆိုတာမေးခွန်းထုတ်เสียဖြစ်လာပါတယ်။ဖြစ်နိုင်ခြေရှိတာကဒီငွေတွေကိုတရုတ်စီကနေအတိုးကြီးကြီးနဲ့ချေးယူမဲ့သဘောလို့ယူဆရပါတယ်။ရရှိလာတဲ့ငွေတွေကို project အတွက်တစိ့တစ်ပိုင်းလောက်ထည့်ဝင်ပြီးဂျန်နာတွေကိုလက်နဲ့ဝယ်ယူတာမျိုးလုပ်ကောင်းလုပ်လာနိုင်ပါတယ်။ဒီနေရာမှာမိကွန်းထုတ်เสียတာကူရှိတာကစက်ကောင်စီဟာတရားဝင်အစိုးရတရားဟုတ်ရဲ့လားပြီးခဲ့တဲ့ NLD အစိုးရနဲ့ချုပ်ဆိုထားတဲ့စာချုပ်တွေကိုပြင်ဆင်ခွင့်ရှိရဲ့လားဆိုတဲ့မိကွန်းဖြစ်ပါတယ်အာဏာသိမ်းပြီးနောက်ပိုင်းတရုတ်နိုင်ငံဟာစက်ကောင်စီကိုအသေးအတန်ထောက်ခံတာမျိုးမလုပ်ခဲ့တဲ့အတွက်တရုတ်ဟာမြန်မာနိုင်ငံမှာတည်ငြိမ်မှုကိုလိုလားလိမ့်မယ်လို့အချို့ကတော့သုံးသပ်ကြပါတယ်ဒါဆိုရင်တည်ငြိမ်မှုကိုလိုလားပါတယ်ဆိုတဲ့တရုတ်ကမတည်ငြိမ်တဲ့နိုင်ငံမှာဘာကြောင့်သူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုတိုးမြင့်လာရတာပါလဲအလားတူပဲ12နှစ်ကျော်ကြာရပ်ဆိုင်ထားခဲ့တဲ့မြေဆုံစီမံကိန်းကိုပါပြန်ဆဖို့ပြင်ဆင်လာတာလည်းရှိပါတယ်လက်ဘရောင်းလိုစီမံကိန်းတွေကိုပြန်ဆနေတယ်ဆိုတဲ့သတင်းတွေလည်းကြားရပါတယ်အာနာသိန်းစုပ်ဦးစုလက်ထက်မှာတိုးချင်လာတဲ့တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးဘလို့အမြင်ရှိပါသလဲလက်ဘရောင်းစီမံကိန်းအပါအဝင်တရုတ်စီမံကိန်းတွေကိုစောင့်ကြည့်လေ့လာခဲ့တဲ့ဆရာဦးစောရန်ကိုမေးကြည့်ပါမယ်ရှင်အဲကျွန်တော်တို့ဒီတရုတ်နိုင်ငံအနေနဲ့ကတော့သူ့နိုင်ငံရဲ့အကျိုးစီးပွားကိုပဲကြည့်ပြီးတော့အဲစီမံကိန်းတွေကိုလုပ်တယ်ပေါ့အခုဆိုရင်ဒါကြောက်ကြီးနဲ့စီမံကိန်းအတွက်ပေါ့နော်အဲဒါသူတို့ဆက်လုပ်ဖို့အတွက် contract စာချုပ်တွေဆက်လက်လက်မှတ်ထိုးတာတို့လို့နောက်တစ်ခုကမြစ်စုံလို့ပေါ့နော်ဒါခုနကနိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့တက်တဲ့သမရာကြီးနော်သမရာကြီးဥသိမ်းစိန်ကိုတိုင်ကမြန်မာနိုင်ငံသားတွေဒေသခံပြည်သူတွေအဲနောက်တစ်ခုကတော့ကျွန်တော်တို့နိုင်ငံထဲမှာရှိတဲ့ပညာရှင်တွေပြပပညာရှင်တွေအားလုံးကအကြောင်းအကျိုးပေါင်းများစွာနဲ့သုတေသနပြုပြီးတော့ဒါမလုပ်ပါနဲ့လို့တောင်းဆိုလို့ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံတော်ရဲ့သမ္မတတယောက်ဟာဒီစီမံကိန်းတွေကိုအမျိုးသားဒီပြည်အောင်သူ့လွတ်တော်ကိုတင်ပြလို့ဖြစ်စေမတင်ပြဘဲဖြစ်စေတိုင်းပြည်အကျိုးစီးပွားကိုကြည့်ပြီးတော့ရပ်တင့်တယ်ဆိုတဲ့ဖွဲ့စည်းပုံအခြေခံဥပဒေပါသမ္မတရဲ့လုပ်ပိုင်ခွင့်ကိုသုံးပြီးသူရပ်ခဲ့တာပေါ့နော်အဲ
ไอ้ลูกยักษ์เหรออะไรเอาตัวกูเปลี่ยนสาบุตรดีบักันเนี่ยพี่รอเจ้าหนูเลสิอาณาเต็งท่าเร่พี่รอลูกผู้ด้วยแต่ก็ไม่ได้ยี่วารีเพื่อละที่บ่เนาะไอ้ที่ลูกเดนยามาเดี๋ยวไหนไงเอ๋บอกว่าสู้ยากเนาะก็ไม่เนี่ยสู้ยากจีก้าบลูปาวเองพัฒน์เลยสุราการเจ้าหนูตีชาจ้าก็ยังไม่ชิลุไม่ตียาวผมดูตอนเลยไอ้กูมันนี่เรียนเนี่ยเจ้าหนูกูบ้องสามเอ็มสุเร่เจนยาเจมิวตุยอะไรไอ้เราเจนารู้อะพี่โอเจนาระดีเดียวเนี่ยปัตเตอร์บีโรบโนตูดีสิสระพี่โอลูซีวายลงงานตะคุบลูกไก่เนี่ยส่วนใหญ่เดต้ากันไหนงานเดต้ากันเจนารู้นะกาการเช่นไหนงานอะไรจูซีวายเลชิเม่เดียวไหนงานเลยจูซีวายชิเม่ดีเดต้าผมโยบูด้วยเจนารู้เดียนี่บีโรงวิจิจูมีอะไรอารมณ์เดต้ากันปีดูเรียผมโยยดีเลยตัวเม่ไหนงานเด็กผมโยยดีเลยชูจ้าต้องไม่สูบีรอแต่มาเชนีมาสูเองเนาะจันนรุเจ้าเสียไม่สิบวบยาคุรุแต่ในงานลงมาโหยังมาในงานยาวพยานี่บีรอก็ต้องที่กะอะไรกงน้องโตลายีบ่เนาะหรือโตลายีลูกคนเด็กอนาคตสูยากุสั่งเจนี่เด็กเชนี่ยังมาในงานสิบยาเสียงพยานี่เด็กใครที่ไอ้ลูกพี่นี่เด็กเชนีมาดีสาจูดีชอบบีรออะไรดีซีวายลูกผู้กันนักดีมิสงลูกความยุยพยานสาบุลูกดารุรีวูตูนี่เนี่ยลูกเดสุรากาจันนารุนายงานดารีนี่เนี่ยดีอารียาทำไมมามาดันเดินทางมาเป็นเรามามีเจ้าความเลยมั้วจันนารุดารีอัตวะบลูนี่เนี่ยมาจันนารุดาวเก้าเนี่ยประกาศจันนารุมิเซนซานายจันนารุอันแต่เราจันนารุดูนี่อะไรเช่นอยากใครมาดูนี่ร้านพี่ข้ามุรีพี่นี่เลยทีแรกเดมโมกันนี่พี่รอจันนารุมิวริโอเนี่ยตัวเนี่ยทูนี่เลยเลี้ยมยังปองอาบุนี่เนี่ยเจนี่เลยไอ้ลูกเช่นนี่มิวมาอ่ะล่ะอยากใครมาดีซีมันก็ยินดีตัวเราเดี๋ยวสุดทุกบลูคายมาเลยยังใครปีดูเรียวคายมาเลยยังใครปีดูเรียแต่ลูวิโอปีเนี่ยดียังใครปีเนี่ยมาจะเอเอบ่เนาะยังใครแต่ตัวนี้วิโอมีวังสักคนนึงอยู่มาเซมิวเราเต็งท่าเรื่อยเช่นนี้ไอ้ลูชิ้นเล่นเล่นไม่ใช่วิโอได้ไม่เปลี่ยนเลยใช่ไหมทุกดีซีบัวไอ้ดีลูกไก่ผู้ลาปีดูลูกดากัวจันนอตัวเอจิ้งวัวเนาะเดี๋ยวไหนไงจิ้งวัวเนี่ยเดี๋ยวไหนไงตัวราจันนอรู้นางงานดูนางงานได้เนี่ยมีอะไรจีกัววันเนี่ยมีอะไรดีเดียวนางงานบ่มานางงานอะไรอ่ะบลูมาตัวรู้ก้องเด็บเบกะเมียมาบอกกูอยากได้เจ้าหน้าที่มาอภิวราบเจ้าหน้ารู้ที่นิวโดนไล่สับคิดเด็กเชียงอาสาบีดอบอโน่ดาวเช่าเจ้าหนี้ที่บ่เจ้าหนี้ที่เตยมามาเปียเพนเนี่ยที่โดนไล่ลูกบีดอสานาบีอะไรเลเบอร์ราวมันติดทุจริตเนาะเจ้าหน้ารู้ที่เลเบอร์ราวต้องสีมังเกียสาบีดอสาลูกเด็กกว่าแต่พัฒนาชุดเดดีสาจมาเลยเวอามยาตีเดได้ไหมจ๊ะโจสีว่าก็อะไรดีก็นั่งงานว่าไปเนี่ยจันทร์ตัดสูงมันยีทานามาบ่าวเนี่ยชกเคลือสาจมาเลยสุดเลยอาริพี่บอกเลยด่าดีอันนี้พี่ก็มาคอมเมชั่นมาดองซานสุกีกูไรอุซีวิสเซเดกามาคู่เจเนชิเช่บาร์เฮอัพเปล่าเลยดีสาจกูเปลี่ยนชกว่าเมติอาหมู่เองบ่เนาะไอ้เราเนี่ยสาเกะพี่ก็ดีด้านนี้มีอะไรอยู่เมติอาตีเนี่ยโยจิมวิวเนี่ยตีเนี่ยนับไว้มาดีสาจก็เปลี่ยนเส้นปีโร่ในงานพิชิตเองดาริเปลี่ยนเส้นเปลี่ยนเส้นลูกยาบาร์สุราละมาตาจูมาไล่นารูเนี่ยเนี่ยพิจารณาเรื่องชิลาเรื่องด้วยโอเคเว้นตุตีส่งยาเร่ตั้งอารมณ์อภักกูสิจอดายาเกเรตแล้วสูเร่ซีมังเกย์โมโนไอ้รู้ดีซีมังเกย์เนี่ยพัตเตอร์ปีโร่คู่ดีตัวบ่าวบ่าวเองเนี่ยพัตเตอร์ปีโร่ลูกอาชีพดีชินีรารีอารมณ์โมโนสังยินสังยงมันมีกุศลเอเนรีเนี่ยดวงสังสุยกุเรนทุกเบี้ยวเร่เส้นนี้ยาอาจจะดังเกี่ยอะไรบ้างเนาะดาริยามยี่ปีนี้ที่นี่คุณน่าสงสัยนี่มาเลยเว้ยดาดีซีมังเงินปัตเตอร์บีโอเจ้าหนูที่ด้านกันเนี่ยพี่นั่นสานาพี่อะไรดีใช่ไหมมีด้าดีกูนักดีอยู่ที่สุยาบ้างเนาะเอ็นยูจีอาหนังงานยังวันจีเนี่ยดาวันชีดีกูไรดาหนังงานดีหนังงานนักดีหนังงานมาชีดีหนังงานนักซีดีซีวายซีมังเงินนี่ฮะเจ้าหนูกากวยามเจียงวยากากวยามสุดที่ด้านกันเนี่ยดีซีมังเป็นหูมีอะไรบ้างเนาะโอ้บลูคอมเลยจันทร์เราสร้างเก่งกว่าปีเราดาวเชื่อสีอะไรไว้ลงอ่ะมันลุกขึ้นมาตัวต่อเลยไปดีดีสิมังเกย์ป่าวเงินเจียลงอย่างนี้ชินีเนี่ยคนนั้นก็สนับยานเนี่ยชินีเนาะสิมังเกย์ยิ่งจะได้อะคู่เราต้องชินีมาตัวปิ้งซ่าเลยบ่เนาะปิ้งซ่าเลยสว่าสว่างอาบีมาหกดองปิ้งซ่าเลยสว่าจันทร์เราไอ้ยาดีด้านกันเนี่ยพี่โอ้ลูกจันทร์เราตียาวเลยทั้งที่แม่ดีด้านกับปิ้งซ่าละก็เทเรมาเปล่าที่สว่างอาบีทั่วโลกนี่เลยเปล่าที่ปัญญาไงน้องทั่วโลกนี่เดรอเจ้าหนูดีชาจ้าไม่ดีอ่ะดูต่อไอ้ยานี่กงจานี่เต็มบุรีกงจอยเต็มบุรีอ่ะแต่มาปงนั้นเต็มหุ่นบุกไปเนี่ยตัวสกาดีบริงเกอร์ยารีเนี่ยเตะตัวรามยูรีบ่เนาะตุยอะไรเนี่ยไอ้ชินี
good less if you don't need your general divaga, the Yaguari who chatted Lanyon, Matoman, and through the Gonaga. The guy with the video, the guy at the same Mandali with the one, no? I loo, general, chatty yaval. Tagaros, Yauzoyan, Tiosi Mangani, a boy, me and Piapari. A good celebi, which is equal to good lejaya oma, Tagaro, the bad dream of Chipo get it, which is equal to not seeing only Piapari. Akusalabi, Nanganagane, did that receive by the Deni Bagu, Lejaya Omaji, TVB International News Car, Kissananga Timbia Havari? Hokeva Mayami, Kabas Siboy Kinjin at Patabi, now so yet the Denugo, Densapi Bushibari, Genogaro, Kissanima. Putamazon, Densapi Magaro, Solansashi Anima, Nvidia Shea Ziri, Amuzon Talagerajao, Kabat Tamu Shizono, Comedy Pila Gebari. NVIDIA ရဲ့ share တစ်ခုက Data အတွင်း $136 နီးပါးတန်ကြေးရှိခဲ့ပြီး 3.5 ဂိုင်းနှုန်းအသာနဲ့ Microsoft ကိုကျော်ဖြတ်နိုင်ခဲ့တာဖြစ်ပါတယ် AI software တွေအသုံးပြုရမှာ လိုအပ်တဲ့ chips ပြားတွေထုတ်လုပ်သူ NVIDIA ကုမ္ပဏီဟာ ပြီးခဲ့တဲ့ နှစ်အနည်းငယ်အတွင်း ရောင်းအားနဲ့ အမြတ်ထိုးတက်လာခဲ့ပြီး ကမ္ဘာတန်ဖိုးအကြီးဆုံးသော ကုမ္ပဏီတစ်ခုဖြစ်လာခဲ့ပါတယ် AI နဲ့ပတ်သက်တဲ့လုပ်ငန်းတွေပိုမိုအားကောင်းလာမယ်လို့ ရင်းနှီးမြှုပ်နှံသူတွေအနေနဲ့ယုံကြည်ထားတာကြောင့် NVIDIA ကုမ္ပဏီရဲ့ share ဈေးနှုန်းတွေဟာအခုလိုတိုးလာခဲ့တာဖြစ်ပါတယ် NVIDIA ရဲ့ပိုင်ဆိုင်မှုဟာဒီနှစ်အစပိုင်းထက် နှစ်ဆနီးပါးတိုးတက်လာခဲ့ပြီးလက်ရှိအချိန်မှာတော့ $3.34 trillion အထိတန်ကြေးရှိလာခဲ့ပါတယ် လွန်ခဲ့တဲ့ 8 နှစ်တုန်းကဆိုရင် NVIDIA ရဲ့ share တန်ဖိုးဟာလက်ရှိနှုန်းထားတဲ့ 100 ဂိုင်းနှုန်းအောက်သာရှိတာကိုတွေ့ရပါတယ် ကမ္ဘာနည်းပညာကုမ္ပဏီကြီးတွေဖြစ်ကြတဲ့ Microsoft, Alphabet, Meta နဲ့ Apple တို့ကြောင့်မှ AI နည်းပညာဆိုင်ရာရှင်ပြိုင်မှုကြီးထွားလာတာနဲ့အမျှ chips ပြားထုတ်လို့ရာ NVIDIA အနေနဲ့လဲကြီးမားတဲ့အမြတ်ဆုံးတွေရရှိနေတာဖြစ်ပါတယ်။ ဒါကြောင့် NVIDIA ဟာပြီးခဲ့တဲ့နှစ်တွေမှာကျွမ်းကျင်သူတွေခန့်မှန်းထားတာထက်ရောင်းအားနဲ့အမြတ်ပိုပြီးမြင့်တက်လာခဲ့တာဖြစ်ပါတယ်။ နောက်ထပ်တင်ဆက်ပေးမှာကတော့ Tesla CEO Elon Musk ကို Sanjay $56 billion Yongjokuba, Texas Binashi, Pyongshibu, Shea Shinriga, Quimpu Bailai Pari. Adi Pechemu Kesago, Su Shea Shinri to Matea Bulu, Delaware Pine, Tayayon Kuga, Songpia Kabinao, Dinet Sobaima, Hantamuri, Pulo Kabari. Dilumio Pepe Mupo, Machina Dadua, Texas Yongjokuba, Delaware Gani, Texas Binashi, Pyongshibu, Mekwe Songpia Kajabari. Texlaga, Maxia Usamu Oma, Miomantare, a young Amiane, Shea Damugo, Jocade Dua, Sujit Bomu P. Ada Piedlu, Gomni Bo Sabi Ion Sayon, Chimimu Piedelule, Bopuenine, Piojabari, Max Goro, Widanem Hobe, Gomni Shea, Sea Gainone, Nimare, a Su Shea Bong, Tantonga Lagu, P. Adoma Piabari, Diba Manaha, Manica American Ma. ဝင်ငွေအကောင်းဆုံး CEO ရဲ့စုကြည်ထက်ကိုအစ3000ကျော်ပုံများရပြီးတာမန် CEO တယောက်ရဲ့စုကြည်ထက်ပါအစ3000ကျော်အထိပုံများပါရီအဲ့ဒီပမာဏဟာအလွန်များတဲ့ဆိုပေမဲ့လည်း2016ခုနှစ်ရှေးဟာပမာဏတစ်ရက်ကိုဝယ်ယူထားသူဆိုရင်လက်ရှိအချိန်မှာ13000ဆက်6ဆလောက်အမြတ်ဆုံးရနေပြီဖြစ်တာကြောင့်အခုလိုမျိုးပေးရလဲတန်တယ်လို့ယူဆနိုင်တဲ့အကြောင်းတက်စလာရဲ့အနောက်ဥရောပဒရိုက်တာဟောင်းဖြစ်သူ Josh L. Nine မှတ်ချက်ပေးပါတယ်ဟုတ်ကဲ့ပါကဘာတဝမ်းကစီးပွားရေးသတင်းတွေကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်ကျေးဇူးအထူးပါခင်ဗျာဟုတ်ကဲ့ပါဒီသတင်းနေနဲ့ပဲအခုတစ်ပတ်အတွက် weekly business podcast season ကိုဒီမှာရန်နာမှာဖြစ်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြရအောင်ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မယမေမြတ်အေးပါ